Hey, 깔끔한 너는 뭐라 뽑는 프리미어야 3 in 1 다수 퍼뜩 랭 말랭 I'm new look 프리미어야 3 in 1 You 펑펑펑 비롯해 태태태 비롯 무이 비롯다 커피 수 프리미어 냄새 연주 요마 니 타인들의 뜻 수방 사이뷰나이모 이가드야저 신랜 상연이래로 니예변아이 상연비니두 우퍼라간판가벼와래 냄새 연유아가 디다간리가 12 ရှောင်ရက နေ့ ပြီးခဲ့တဲ့ January လ 30 ရက်နေ့ က စတင် အခြေချနေထိုင်ခဲ့ကြတာပါ အစပိုင်း 5 လလောက် နေအပြင်ဆင်မှုတွေ လုပ်ခဲ့ရလို့ စိုက်ပျိုးရာသီချိန် မမီခဲ့ပေမဲ့ 2019-2020 ပွင့်လင်းရာသီမှာ စိုက်ပျိုးနိုင်မှု လယ်မြေတွေကို စုပေါင်းရှင်းလင်းပြီး ဖော်ထုတ်ခဲ့ကြတာဖြစ်ပါတယ် အဲ့ဒီစုပေါင်းစိုက်ပျိုးမြေမှာ အစိုးရဘက်ကစက်ရင်းတွေရတွေ ကူညီပေးသလို မိုင်းကအစရှင်းလင်းပေးထားတယ်လို့ဆိုပါတယ် အခုလောလောဆယ်မိသားစုလိုက် တေအေကကနေနှစ်အေကနှုံးနဲ့အဆအူဆုံးစစ်ဆောင်စစ်ကာလလောက်ကန်စားတော့ဖို့ဘုံစုပေါင်းစိုက်ပျိုးမြေဖော်ဆောင်ပေးထားတာလို့ဆိုပါတယ်။နန်းစံရင်ကြီးရွာကနေပြည်သူတွေအပြည့်အဝပြန်ရောက်လာတဲ့အခါမူလမြေပိုင်ရှင်ရဲ့မြေရှင်းလင်းပေးတာဖြစ်တယ်လို့ပိုင်ရှင်ရဲ့မြေမဆုံးရှုံးအောင်လဲဆောင်ရွက်ပေးတော့မယ်လို့ဥဖော်လာကံဖန်ကပြောပါတယ်။အခုစစ်ပြီးတော့စစ်ပြီးကာလမှာဒါပထမအူဆုံး ကျွန်တော်တို့ရဲ့အခြေခံပိုင်းကိုဒါအသိပွင့်ဝမ်းကြောင်းအခြေခံပိုင်းကိုတက်ကိုအားလုံးအတွက်အဆင်ပြေအောင်ဆိုတဲ့သဘောနဲ့ရောက်ရှိပြီးသားလူတွေရဲ့ချမ်းမြေတွေကိုဒါမျိုးလုပ်ကန်ဆက်လုပ်နေတာပါ။သူတို့ရဲ့ကောင်းကောင်းမူဝတီရကြလာနေပြီ။ကိုယ့်အနေကိုရက်တည်နိုင်ပြီဆိုတဲ့အခါမှာအရင်အတိုင်းပဲမောင်ဖြူရဲ့ငားအေကပြန်တည်ပြန်ချပေးဖို့နော်။ရှင်းပြသားဖို့နော်။အဲသူတို့ပြန်လာလို့ရှင်းလ
ဒီလိုမျိုးတွေကြောင့်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ရဲ့ဘာမှလုပ်နိုင်လို့မရဘူး။အရင်လုပ်ကင်ထားတဲ့နေရာတွေပြန်လည်ရရှိနိုင်မှုအရေးကအခက်အခဲတွေရှိနေတယ်လို့စစ်ဆောင်တအုပ်ဖြစ်တဲ့ဦးမတင်ရင်းဆောင်ကပြောပါရယ်။လက်ရှိတော့ကျွန်တော်တို့ဘာမှလုပ်နိုင်လို့မရဘူး။ဆီယူနဲ့လည်းဘယ်လိုဆက်နွယ်မှုရှိဖို့ကျွန်တော်မြေယုံမှာထားခဲ့ရတယ်။ဘုံစံဖောက်ရောက်မယ်ဆိုလို့ရှိ
င်လို့မရတဲ့အပိုင်းပဲအဲ့လိုဖြစ်နေတယ်။အရင်ကလှုပ်စားလှုပ်ကင်စားတော့နေတဲ့နေရာမှာကျွန်တော်ခုအနှစ်တွေကြာလာတော့ခုအတိအမှပြုတ်ထားတဲ့ဟိုနေနမိတ်ပေါ့တိုးနဲ့တိုးနေနမိတ်ချထားတဲ့အပိုင်းလေးတွေအဲကြောက်ပြဲသွားမှာကျွန်တော်အခုကဘယ်လိုပြောမလဲစာချုပ်စာသားတွေလည်းအပေစာကြီးလည်းမရနိုင်လို့မရှိတော့ဘူး။အဲ့ဒီအပိုင်းကအများကြီးပြင်ဆင်ရအောင်မယ်လို့ကျွန်တော်အမြင်ပြတ်တာအခက်အခဲတွေချီအောင်မယ်လို့ကျွန်တော်အမြင်ကချင်ဒေသန္တရသုတေသနအဖွဲ့ရဲ့စစ်တမ်းအရနေရပြန်ရွာသားတွေရဲ့လယ်မြေ233ဧကနဲ့အခြားမြေ656ဧကဟာကန့်သတ်နေမြေထဲမှာရောက်ရှိနေတယ်လို့ဆိုထားပါတယ်အဲ့ဒါပြင်2018စက်တင်ဘာ17ရက်ကအတီးပြုတ်ပြတ်ထန်လိုက်တဲ့မြေလွတ်မြေရိုင်းနဲ့ဖုံးဆိုးမြေများစီမံခန့်ခွဲမှုဥပဒေအရ6လအတွင်းမှတ်ပုံတင်ရမယ့်ကိစ္စမှတ်ပုံမတင်ဖြစ်ပဲစိုက်ပျိုးမိခဲ့ရင်ထောင်ဒဏ်2နှစ်နဲ့ငွေဒဏ်5သိန်းချမှတ်ခံရနိုင်တာနဲ့သူတို့ရဲ့စိုက်ပျိုးမှုကိုအစိုးရကသိမ်းဆည်းသွားမှာကိုစိုးရိမ်နေကြတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်